ရုရှားဟာယူကရိန်းရဲ့စွန့်ရည်အခြေခံအဆောက်အုံတွေကိုမလ29ရက်ကအကြီးစားတိုက်ခိုက်မှုပြုလုပ်ခဲ့ပြီးရုရှားရဲ့ဒရုန်းတွေနဲ့ဒုံးကျည်စုစုပေါင်း69စင်းခန့်ဟာယူကရိန်းရဲ့ဒေသတွေကိုထိမှန်ခဲ့တယ်လို့ယူကရိန်းစစ်တပ်ကပြောပါတယ်ယူကရိန်းရဲ့ဒေသ10ခုမှာတိုက်ခိုက်ခံခဲ့ရမှုနဲ့အတူလေကြောင်းစီးနင်းတိုက်ခိုက်မှုသတိပေးချက်တွေကိုနိုင်ငံတော်မှထုတ်ပြန်ခဲ့ကြောင်းယူကရိန်းပြည်ထရေးဝန်ကြီးအိုက်ဟော့ကလီမန်ကိုကပြောပါတယ်ရုရှားဟာမကြသေးမီရက်ပိုင်းအတွင်းယူကရိန်းကိုတိုက်ခိုက်မှုတွေကိုအရှိန်မြှင့်တင်ခဲ့ပြီး KF မြို့တော်ကိုဒုံးကျည်တချို့နဲ့တိုက်ခိုက်ခဲ့ကယူကရိန်းနိုင်ငံတဝန်းမှာရှိတဲ့စွန့်ရည်အခြေခံအဆောက်အုံတွေထိမှန်ခဲ့ပါတယ်။ရုရှားနယ်စပ်ဘဲဂရော့ဒေတာမှာမကြသေးမီကယူကရိန်းရဲ့လေကြောင်းတိုက်ခိုက်မှုတွေကိုတုံ့ပြန်တဲ့အနေနဲ့အခုလိုတိုက်ခိုက်မှုတွေကိုအရှိန်မြှင့်တင်ခဲ့တာဖြစ်ဖွယ်ရှိပါတယ်။ရုရှားရဲ့တိုက်ခိုက်မှုတွေကြောင့်ယူကရိန်းရဲ့အရှေ့ပိုင်းခါကီဖ်မြို့မှာလျှက်စစ်တပ်ပြတ်တောက်မှုတွေဖြစ်ပွားခဲ့ပြီးအဲဒီမြို့ရဲ့ဓားပင်းစစ်ရုံဟာမလ22ရက်ကဒရုန်းတစ်စင်းနဲ့ဒုံးကျည်တစ်စင်းထိမှန်ခဲ့ပြီးတဲ့နောက်လူပေါင်း9သိန်းခန့်ဟာလျှက်စစ်တပ်ပြတ်တောက်မှုနဲ့ရင်ဆိုင်ခဲ့ရပါတယ်။2022-23ဆောင်းရာသီကာလမှာရုရှားဟာယူကရိန်းရဲ့စွန့်ရည်အခြေခံအဆောက်အုံတွေကိုပိတ်မတ်ထားတိုက်ခိုက်ခဲ့တဲ့အတွက်လျှက်စစ်တပ်ပြတ်တောက်မှုတွေမကြခဏဖြစ်ပွားခဲ့ပါတယ်။ရုရှားဟာအခုနှစ်ဆောင်းရာသီမှာလည်းဒီမဟာဗျူဟာကိုထပ်မံကျင့်သုံးဖို့ရှိနေတယ်လို့ယူကရိန်းနိုင်ငံသားတွေနဲ့အနောက်နိုင်ငံတွေကယူဆထားပေမဲ့လည်းရုရှားဟာကနဦးအနေနဲ့ယူကရိန်းရဲ့ကာကွယ်ဆေးစစ်ရုံတွေကိုအာရုံစိုက်ပြီးတိုက်ခိုက်ခဲ့ပါတယ်။ယူကရိန်းနိုင်ငံပိုင်လျှက်စစ်တပ်ကုမ္ပဏီယူကရန်နာကိုကတော့မလ29ရက်ကတိုက်ခိုက်မှုဟာယူကရိန်းနိုင်ငံအလဲပိုင်းနဲ့အနောက်ပိုင်းဒေသတွေမှာရှိတဲ့အပူစွမ်းရင်နဲ့ရေအားလျှက်စစ်စွမ်းရင်စစ်ရုံတွေကိုပိတ်မတ်ထားခဲ့တာဖြစ်ကြောင်းပြောကြားခဲ့ပါတယ်။ယူကရိန်းသမ္မတဗိုလ်လိုဒီမာဇယ်လန်စကီးကလည်းယူကရိန်းရဲ့ကာတင်ဖ်နဲ့ဒန်နစ်တာရေအားလျှက်စစ်စစ်ရုံတွေတိုက်ခိုက်ခံရကြောင်းအတည်ပြုခဲ့ပြီးရုရှားဟာ2023ခုနှစ်ဇွန်လကခါကိုခါရေကာတာပျက်စီးမှုလိုမျိုးသဘောဝပတ်ဝန်းကျင်ဆိုင်ရာဘေးအန္တရာယ်တစ်ခုဖြစ်စေဖို့လှုံ့ဆော်နေတယ်လို့စွပ်စွဲခဲ့ပါတယ်။